ဆွစ်ဇာလန်နိုင်ငံမှာဇွန်လ15ရက်နေ့နဲ့16ရက်နေ့မှာပြုလုပ်မယ်။ငြိမ်းချမ်းရေးညီလာခံကိုတက်ရောက်ကြဖို့ယူကရိန်းသမ္မတဇာလန်စကီးကဇွန်လ2ရက်နေ့မှာကမ္ဘာနိုင်ငံတွေကိုတိုက်တွန်းခဲ့တယ်လို့ဘန်ကောက်ပို့စ်မှာဖော်ပြခဲ့ပါတယ်။ဇာလန်စကီးကစင်ကာပူနိုင်ငံမှာပြုလုပ်တဲ့ရှန်ဂရီလာဆွေးနွေးပွဲမှာမင်းငွန်းပြောကြားခဲ့ခြင်းကရုရှားနဲ့ဖြစ်ပွားနေတဲ့စစ်ပွဲမှာယူကရိန်းရဲ့အာထုပ်ကြိုးပမ်းမှုတွေကိုထိန်းသိမ်းမှုအတွက်တန်တမာရေးရာအခန်းကဏ္ဍကိုအလေးထားပြောဆိုခဲ့ပါတယ်။သိမကြသေးတဲ့အချိန်ကာလတစ်ခုမှာပဲကဘာကြီးကအစိတ်စိတ်ပြိုကွဲနိုင်ခြင်းရှိတဲ့အနေအထားကိုမြင်တွေ့ခဲ့ရပါတယ်။ဒါပေမဲ့နိုင်ငံအများစုကလည်းပူးပေါင်းဆောင်ရွက်ခြင်းနဲ့စစ်မှန်တဲ့ဆန္ဒတွေရှိတယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ခဲ့ရပါတယ်လို့ဇာလန်စကီးကဒေသတွင်းလုံခြုံရေးဆွေးနွေးပွဲကိုတိုက်ရောက်လာတယ်။ယာနဲ့ချီတဲ့ပြည်ပအစိုးရအရာရှိတွေနဲ့ကိုယ်စားလှယ်တွေကိုပြောကြခဲ့ပါတယ်။ရုရှားကခေါ်ဆောင်သွားတဲ့ယူကရိန်းကလေးငယ်တွေကိုကယ်တင်နေချိန်မှာရုရှားရဲ့တိုက်ခတ်မှုတွေကြားကယူကရိန်းရဲ့ကာကွယ်ရေးစွမ်းဆောင်ရည်တွေကိုထိန်းသိမ်းရမှာနိုင်ငံတကာရဲ့အထောက်အကူကအလွန်ရေးပါခဲ့ကြောင်းသူကပြောပါတယ်။တန်တမန်ဆက်ဆံရေးကလူအသက်တွေကိုကာကွယ်ဖို့ပို့ပြီးအရေးပါလာခဲ့ပါတယ်။ကျွန်တော်တို့ကကျွန်တော်တို့ရဲ့မိဖက်နိုင်ငံတွေနဲ့အတူစီးမင်းအခြေပြုကမ္ဘာအခင်းကျင်းကိုကာကွယ်နေကြပါတယ်လို့ဇာလန်စကီးကပြောကြားခဲ့ပါတယ်။ကျွန်တော်တို့ကကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးညီလာခံကိုပြုလုပ်ဖို့ပြင်ဆင်နေပါတယ်။အဲဒါကြောင့်နိုင်ငံတိုင်းနဲ့နိုင်ငံကောင်းဆောင်နိုင်ငံငြိမ်းချမ်းရေးအတွက်သူတို့ရဲ့ဂတိကဝတ်တွေကိုအဲ့ဒီညီလာခံမှာပြသနိုင်မှာလိမ့်မယ်လို့ဇာလန်စကီးကပြောကြားခဲ့ပါတယ်။အဲ့ဒီညီလာခံကိုပါဝင်တက်ရောက်ဖို့အရေးကြီးကြောင်းသူကထက်လောင်းအဆိုပြုခဲ့ပါတယ်။ဒါပေမဲ့တချို့ကမ္ဘာကောင်းဆောင်တွေဟာငြိမ်းချမ်းရေးညီလာခံကိုတက်ရောက်မှာဟုတ်မဟုတ်ကိုတော့အတိမပြုတ်နိုင်သေးတဲ့အတွက်စိတ်ပဲ့ရကြောင်းနဲ့ငြိမ်းချမ်းရေးညီလာခံကိုတားဆီးဖို့ကြိုးပမ်းမှုတွေလည်းရှိနေကြောင်းယူကရိန်းသမ္မတကပြောပါတယ်။တရုတ်နိုင်ငံကအဲ့ဒီငြိမ်းချမ်းရေးညီလာခံကိုမတက်ရောက်ဖို့ဆုံးဖြတ်ခဲ့ပြီးတဲ့နောက်မှာဇာလန်စကီးရဲ့မှတ်ချက်စကားတွေထွက်ပေါ်ခဲ့တာဖြစ်ပါတယ်။အဲ့ဒီငြိမ်းချမ်းရေးညီလာခံမှာရုရှားကိုပါဝင်ခွင့်မပြုတာဟာတရုတ်ရဲ့တောင်းဆိုချက်နဲ့စန့်ကျင်နေကြောင်းငြိမ်းချမ်းရေးညီလာခံမှာယူကရိန်းသမ္မတရုရှားလည်းပါဝင်တင်ကြောင်းတရုတ်နိုင်ငံကြားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူမောင်းနှင်းကမေလ31ရက်နေ့မှာပြောကြားခဲ့ပါတယ်။လက်တလုံးမှာယူကရိန်းကရုရှားရဲ့ပြင်းထန်တဲ့ပုံကျဲတိုက်ခိုက်မှုတွေနဲ့ရင်ဆိုင်နေရပြီးဇွန်လ2ရက်နေ့ညပိုင်းကရုရှားရဲ့ဒုံးကျည်တွေနဲ့ဒရုန်းစင်းပေါင်း100ခန့်နဲ့တိုက်ခိုက်ခံရမှုတွေကြောင့်ယူကရိန်းရဲ့လျှက်စစ်တပ်အားလိုင်းတွေထိခိုက်ခဲ့ပြီးလူ19ဦးထပ်မံတဲ့ဒဏ်ရာရခဲ့တယ်လို့ယူကရိန်းအရာရှိတွေကပြောကြားခဲ့ပါတယ်။